ကျွန်တော်သိထားတဲ့ခင်ဆိုတဲ့အရာကို I can do this you can do this ဆိုပြီးတော့ပဲသုံးတော့မှာလားခင်ရဲ့တခြားသုံးလို့ရတဲ့အသုံးလုံးတွေကိုသိထားပြီလားမသိသေးလို့ဆိုရင်တော့ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပြီးတော့ကျွန်တော်တောင်းဆိုချင်ပါတယ် Hello guys, welcome back. How have you guys been lately? I believe you guys have been really great. For me, I'm really good too. By the way, guys, it's been a long time. Not a long time, it's been a while that I haven't made any videos. So it feels really good to be back again. And I am way too ready to be sharing my experience or like my English to you guys. So in this video, I'm going to be sharing many uses of can when it comes to our daily conversations. I think we already know how to use can in two ways. They are basically like to ask for a permission from a person, just like, can I go to the bathroom? Or can I use your pen? The other one is to show our ability. Just like, I can do this, you can do this, or we can do this. That is why in this video, I'm going to break down the uses of can that we can use in our daily conversation. So, let's get started. အားလုံးမင်္ဂလာပါမွေးရဲ့ဗီဒီယိုလေးကနေပြီးတော့အားလုံးကိုပြန်ပြီးတော့ကြိုဆိုပါရစေဒီနေ့ဗီဒီယိုလေးမှာကတော့မွန်ကအားလုံးသိထားပြီးတဲ့ CAN can ဆိုတဲ့အသုံးလုံးတွေကို share လုပ်သွားပြီးမှဖြစ်ပါတယ်အားလုံးသိထားပြီးတဲ့အတိုင်း can ကိုကျွန်တော်တို့ဘယ်လိုနေရာမျိုးမှာသုံးလဲဆိုရင်ကျွန်တော်တို့ခုခုကိုလုံနိုင်တယ်ကျွန်တော်တို့ရဲ့လုံနိုင်စွမ်းရည် ability ကိုပြတဲ့အခါမှာကျွန်တော်တို့က can ကိုသုံးလို့ရတယ်ဆိုပြီးတော့သိထားပါတယ်နောက်တစ်ခုအနေနဲ့ကျွန်တော်တို့ကတခြားသူစီကနေပြီးတော့ permission တောင်းတဲ့အခါမှာကျွန်တော်တို့ can ကိုသုံးလို့ရတယ်ဆိုတာကိုသိထားပါတယ်ဒါပေမဲ့လို့လက်တွေ့ဘဝမှာတော့ can ကိုသုံးတဲ့အသုံးလုံးတွေအများကြီးရှိပါတယ်အဲ့ခါကျတော့ဒီနေ့ဗီဒီယိုလေးမှာကျွန်တော်က can ကိုသုံးလို့ရမယ့်နည်းလမ်းတွေအားလုံးကိုပြောပြပေးသွားမှာဖြစ်ပါတယ်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပြီးရင်တော့ can ကိုသုံးလို့ရမယ့်အသုံးလုံးတွေအကုန်လုံးကိုသိသွားမှာဖြစ်ပါတယ်အဲ့ကကြတော့အားလုံးကိုအဆုံးထိကြည့်ပြီးဖို့အတွက်အကြံပေးချင်ပါတယ်။ Okay ဒီဗီဒီယိုလေးကိုမစတင်ခင်မှာအင်္ဂလိပ်စာ sharing တွေကိုအမြဲတမ်းလုပ်ပေးနေတဲ့ကျွန်တော်ရဲ့ YouTube channel လေးဖြစ်တဲ့ Army Moon YouTube channel လေးကို like and subscribe လုပ်ထားပေးဖို့အတွက်လည်းအားလုံးကိုအကြံပေးချင်ပါတယ်။ဒီတော့ can ကိုသုံးလို့ရမယ့်နေရာလေးတွေကတော့6မျိုးရှိပါတယ်။အဲ့ဒီ6မျိုးတွေကဘာလဲဖြစ်မလဲဆိုရင် ability, permission, possibility, request, offer နဲ့ suggestion တို့ပဲဖြစ်ပါတယ်နံပါတ်1အနေနဲ့ ability ဆိုတာကလုံနိုင်စွမ်းရည်ပဲဖြစ်ပါတယ်ကျွန်တော်တို့ကတခုခုကိုလုံနိုင်တယ်တခုခုကိုစားနိုင်တယ်တခုခုကိုသွားနိုင်တယ်ပြီးတဲ့အခါမှာတခုခုကိုလှုပ်ဆောင်နိုင်တဲ့အခါမျိုးကျွန်တော်တို့ရဲ့လုံနိုင်စွမ်းရည်ကိုပြတဲ့အခါမျိုးမှာကျွန်တော်တို့က can ကိုသုံးလို့ရပါတယ်အဲ့ခါကျတော့ can ကလူတစ်ယောက်ရဲ့လုံနိုင်စွမ်းရည်ကိုဖော်ပြတဲ့နေရာမှာကျွန်တော်တို့ ability ကိုဖော်ပြတဲ့နေရာမှာ can ကိုသုံးပြီးလို့ရပါတယ်ဥပမာအဖြစ် she can speak 3 languages She can speak 3 languages သူမဘာသာစကား3မျိုးကိုပြောလို့ရပါတယ်အခါကျတော့လူတစ်ယောက်ရဲ့လုံနိုင်တဲ့စွမ်းရည်ကိုကျွန်တော်တို့ကဖော်ပြတဲ့အခါမှာ can ကိုသုံးလို့ရတာပဲဖြစ်ပါတယ်နောက်တစ်ခုအနေနဲ့ she can really sing သူမတကယ်သချင်းဆိုလို့တတ်တယ်သူမသချင်းကောင်းဆိုနိုင်တယ်အခါကျတော့သူသချင်းဆိုနိုင်တယ်ဆိုတဲ့သူရဲ့လုံနိုင်စွမ်းရည် ability ကိုကျွန်တော်တို့ကဖော်ပြလိုက်တဲ့အခါမှာ can ကိုသုံးလိုက်တာပဲဖြစ်ပါတယ်နောက်တစ်ခုအနေနဲ့ you can eat my apple နေငါရဲ့ပန်းသီးကိုစားလို့ရတယ်တခြားသူတယောက်ကကိုယ့်ရဲ့ပန်းသီးကိုစားလို့ရတယ်သူ့ရဲ့လှုပ်ဆောင်စွမ်းရည်ကိုကဖော်ပြလိုက်တာပဲဖြစ်ပါတယ်အဲခါကျတော့ကျွန်တော်တို့ကအဲ့ဒီနေရာမှာ can လေးကိုသုံးလို့ရပါတယ်ဒါပေမဲ့ကျွန်တော်တခုမှတ်ထားစီချင်တာကကြတော့ can ကလုံနိုင်စွမ်းရည်ကိုဖော်ပြတဲ့အခါမှာကိုလုံနိုင်တဲ့လုံနိုင်စွမ်းရည်က 100%တရားခိုင်လုံနိုင်နေဆိုမှကျွန်တော်တို့က can ကိုသုံးလို့ရပဲဖြစ်ပါတယ်ဥပမာအဖြစ်ကိုကကွဲတငယ်ချင်းကိုပြောတယ်နင်းYou can eat my apple နေငါရဲ့ပန်းသီးကိုစားလို့ရတယ်ဒါပေမဲ့ကိုယ့်စိတ်ထဲမှာ तू မကြင်မနှက်ဖြစ်တယ်ငါ तू ဘာလို့ကြွရမှာလဲနေစားချင်စားလို့ရတယ်လေဘာမှဖြစ်ဘူးဒါပေမဲ့ကိုကတော့ပြောလိုက်တာပဲကိုယ့်မျက်နှာကဘယ်လိုပြောမလဲမကြွေးချင်တဲ့ပုံစံမျိုးပေါက်နေတဲ့ခါမျိုးချိုင်းရင်ကျွန်တော်တို့က can ကိုသုံးလို့မရပါဘူး can စားတခြားဘယ်လိုပြောမလဲမတိကြတဲ့တရားရကနှုန်း 100% မတိကြတဲ့တခြား verb လေးတွေကိုအစားထိုးပြီးတော့သုံးပြရတာပဲဖြစ်ပါတယ်ဒုတိယတစ်ခုအနေနဲ့ permission ခွင့်ပြုချက်တောင်းခံတဲ့နေရာမှာ can ကိုသုံးလို့ရပါတယ်ဥပမာအဖြစ်ကိုယ့်တငယ်ချင်းစီကကိုယ့်ရဲ့ဆရာသမားတွေစီကကိုယ့်ရဲ့မိဘစီကဒါမှမဟုတ်ရင်ကိုယ့်ရဲ့တထေးစီကကိုကခွင့်ပြုချက်တောင်းလို့မယ်ဆိုတဲ့အခါမှာ can ကိုသုံးလို့ရပါတယ်ဒါပေမဲ့ဒီမှာကျွန်တော်တခုမှတ်ထားစီချင်တာက can ဆိုတာက informal situation ဆိုတာကကြတော့အရန်ကြီးယဉ်ကျေးတဲ့အသုံးနှုန်းမဟုတ်တာဖြစ်တဲ့အတွက်
ဥပမာအဖြစ်ကိုရဲ့ senior တွေကိုထက်အသက်ကြီးတဲ့သူတွေတက်ကြီးရွယ်အိုတွေနဲ့ကိုရဲ့တထေးတွေ manager တွေစီကနေပြီးတော့ခွင့်ပြုချက်တောင်းတဲ့အခါမျိုးကြရင်ခင်ကိုမတုံးဖို့အတွက်ကျွန်တော်အကြံပေးချင်ပါတယ် informal situation ဖြစ်တာဖြစ်တဲ့တူကကိုယ့်တငယ်ချင်းကိုယ့်ရဲ့အတိမိတ်ဆွေဒါမှမဟုတ်ရင်လည်းကိုယ့်ရဲ့မိသားစုဝင်တွေနဲ့စကားပြောတဲ့အခါမှာခင်ကိုတုံးလို့ရပါတယ်ဥပမာအဖြစ်ကိုယ့်ရဲ့တငယ်ချင်းစီကနေပြီးတော့ဘောပင်တစ်ချောင်းကိုငှားမယ်အခါကျတော့ကိုသူ့ကိုမေးမယ် Can I borrow your pen Can I borrow your pen ကနေရဲ့ဘောပင်ကိုငှားလို့ရလားအခါကျတော့ကိုယ့်ရဲ့တငယ်ချင်းစီကနေပြီးတော့ဘောပင်ငှားလို့ရတာဆိုပြီးတော့ခွင့်ပြုချက်တောင်းတာပဲဖြစ်ပါတယ်နောက်တစ်ခုအနေနဲ့ကိုယ့်တငယ်ချင်းကိုကအလဲသွားတယ်အခါကျတော့အင်တာတက်ချင်တဲ့ခါမှာကိုယ့်တငယ်ချင်းကိုမေးမယ် Can I go to the bathrooms Can I go to the bathrooms ငါရေချိုးကန်စီကိုတွားလို့ရလားဒါပေမဲ့ကျွန်တော်တို့ဒီမှာနားလည်ထားမှာကြတော့အချိန်ကာကိုကြည့်ပြီးတော့ရေချိုးကန်ကိုတွားတယ်လို့ပဲမသုံးဘဲနဲ့အင်တာကိုတွားခြင်းတယ်လို့နားလည်ထားမှာပဲဖြစ်ပါတယ်နောက်တစ်ခုအနေနဲ့ကိုယ့်ရဲ့မိဘတွေစီဒါမှမဟုတ်ရင်ကိုယ့်ရဲ့အကိုတွေအမတွေစီကနေပြီးတော့ခွင့်ပြုချက်တောင်းတဲ့ခါမျိုးကြတော့စီနဲ့ခင်ကိုသုံးလို့ရပါတယ်ဥပမာအဖြစ် Can I go to the concert tonight Can I go to the concert tonight ဒီညပွဲတက်ကြည့်လို့ရလားဒီည concert ပွဲကိုတက်ကြည့်လို့ရလားဆိုပြီးတော့မေးလို့ရတာပဲဖြစ်ပါတယ်အတူတူအနေနဲ့ခင်ဆိုတာက informal situation ဖြစ်တဲ့သူကကိုယ့်မိသားစုပင်ကိုယ့်ရဲ့အတိမိတ်ဆွေဒါမှမဟုတ်ကိုယ့်တငယ်ချင်းတွေနဲ့စကားပြောတဲ့အခါမှာခင်ကိုသုံးလို့ရပါတယ်ဒါပေမဲ့ကိုယ့်ထက်ကြီးတဲ့သူတွေကိုယ့်ရဲ့ senior တွေပြီးတဲ့အခါမှာ serious conversation တွေလုံးဝ cue decide နဲ့နားထောင်အောင် conversation တွေမှာခင်ကိုမသုံးတာပိုကောင်းပါတယ်နောက်တစ်ခုကကြတော့ possibility ဖြစ်နိုင်ခြေပဲဖြစ်ပါတယ်ကိုကဖြစ်နိုင်ခြေကိုဖော်ပြတဲ့အခါမှာခင်ကိုသုံးလို့ရတာပဲဖြစ်ပါတယ်ဒါပေမဲ့ဖြစ်နိုင်ခြေ possibility ကိုကဖော်ပြတဲ့နေရာမှာခင်ကိုသုံးလိုက်မယ်ဆိုရင်ကိုဖော်ပြမဲ့ဖြစ်နိုင်ခြေက 100% လုံးဝတေချာတဲ့ဟာမျိုးဒါမှမဟုတ်ရင်လည်း90%ဒါမှမဟုတ်ရင်80%ထိတေချာတဲ့ဖြစ်နိုင်ခြေကိုဖော်ပြတဲ့အခါမှာကျွန်တော်တို့ကခင်ကိုသုံးလို့ရတာပဲဖြစ်ပါတယ်ဥပမာအနေနဲ့ she can be here in 5 minutes She can be here in 5 minutes ဆိုတော့သူဒီကို9မိနစ်အတွင်းမှာရောက်လာနိုင်တယ်အဲ့ကကြတော့ကျွန်တော်တို့ possibility ဖြစ်နိုင်ခြေကိုဖော်ပြတဲ့နေရာမှာကျွန်တော်တို့ခင်ကိုသုံးလိုက်တာဖြစ်တဲ့အတွက်သူကဒီကို9မိနစ်အတွင်းမှာလုံးဝရောက်ကောင်းလဲရောက်နိုင်တယ်3မိနစ်အတွင်းမှာလည်းရောက်လာနိုင်တယ်4မိနစ်အတွင်းမှာလည်းရောက်လာနိုင်တယ်ပြီးတဲ့အခါမှာ9မိနစ်ကိုကျော်ပြီး6မိနစ်အတွင်းမှာလည်းရောက်လာနိုင်တယ်အဲ့ကကြတော့ကျွန်တော်ပြောချင်တဲ့ຢာကကြတော့ကျွန်တော်ကခင်ကိုpossibility ကိုဖော်ပြတဲ့အခါမှာခင်ကိုသုံးလိုက်တာဖြစ်တဲ့အတွက်ကိုပြောချင်တဲ့ possibility က100%တေချာရင်တေချာမယ်90%ဒါမှမဟုတ်80%လောက်ထိကိုတေချာပါတယ်80%အောက်ကိုတော့မရောက်ဘူးပေါ့နော်နောက်ထပ်ဥပမာတစ်ခုအနေနဲ့ You can be a good singer because you can really sing You can be a good singer because you can really sing နေအဆိုတော်ကောင်းတယောက်ဖြစ်နိုင်တယ်ဘာလို့လဲဆိုတော့နေတချင်းကိုတကယ်ပပိုင်နိုင်ဆိုတတ်တယ်ဒါမှမဟုတ်ရင်တချင်းကိုကောင်းဆိုတတ်တယ်အဲ့ကကြတော့သူ့ရဲ့ရည်ချင်းကိုကြည့်ပြီးတော့ကိုကထင်မြင်ချက်ပေးမယ် possibility ဖြစ်နိုင်ခြေပေးမယ်သူတချင်းကိုတကယ်ပပိုင်နိုင်ဆိုတတ်တဲ့အခါကျတော့ကိုကသူ့ကိုပြောမယ်နေအဆိုတော်ကောင်းတယောက်ဖြစ်နိုင်တယ်ကိုပြောတဲ့ဖြစ်နိုင်တယ်ဆိုတဲ့အရာက100%ထိကိုတေချာသွားနိုင်တယ်ဒါမှမဟုတ်ရင်80 90%လောက်ထိကိုလည်းတေချာသွားနိုင်တာပဲဖြစ်ပါတယ်နောက်ဆုံးဥပမာတစ်ခုအနေနဲ့ accidents can happen on this road in the night time accidents can happen on this road in the night time ဒီလမ်းပေါ်မှာညဘက်ရောက်ရင် accident တွေဖြစ်နိုင်တယ်ဘာလို့ဆိုတော့ကိုကအဲ့ဒီလမ်းကိုတက်ကြည့်လိုက်တယ်တက်ကြည့်လိုက်တဲ့အခါမှာအဲ့ဒီလမ်းကဘေးနားမှာတပည့်နေရှိတယ်မှောင်နေတယ်ပြီးတဲ့အခါမှာခွေးအကောက်တွေရှိတယ်လမ်းကလည်းချောတယ်အဲ့ကကြတော့ဒီတိုင်းမှုတွေဖြစ်လာတော့မယ်ဆိုတာကတေချာတော့ရှိတာဖြစ်တဲ့တော့ကိုယ့်ရဲ့ခက်မှန်ချေကိုကပြောတဲ့နေရာမှာကျွန်တော်တို့ကခင်ကိုသုံးလို့ရတာပဲဖြစ်ပါတယ်ဒီလမ်းမှာညဘက်ကျရင်ရင်တိုင်းမှုတွေဖြစ်နိုင်တယ်ကိုကလမ်းရဲ့အခြေအနေကိုကြည့်လိုက်တယ်အဲ့ကကြတော့ကိုယ့်ရဲ့စိတ်ထဲမှာတေချာတော့ရင်တိုင်းမှုဖြစ်မယ်ဆိုတာကိုသိနေတာပဲဖြစ်ပါတယ်နောက်တစ်ခုအနေနဲ့ request တောင်းဆိုတဲ့တောင်းခံတယ်တောင်းဆိုတဲ့တောင်းခံတယ်ဆိုတဲ့နေရာမှာအကူအညီတောင်းဆိုတာကိုဆိုလိုတာဖြစ်ပါတယ်ကျွန်တော်တို့ဒီနေရာမှာမေးခွန်းလေးမေးလာနိုင်တယ်ပေါ့နော်အဲ့ဒါကဘာလဲဆိုရင် request ရဲ့ permission ရဲ့ကအတူတူပဲလားဆိုပြီးတော့မေးခွန်းထုတ်နိုင်ပါတယ်အဲ့ကကြတော့ request ဆိုတာကကြတော့ကိုကတခြားသူစီကနေပြီးတော့အကူအညီကိုတောင်းတဲ့ခါမှာသုံးလို့ရတာပဲဖြစ်ပါတယ်ဒါပေမဲ့တခြားတစ်ပတ်မှာတော့ permission ဆိုတာကကြတော့ကိုလုံးနိုင်တဲ့အရာကိုတခြားသူစီကနေပြီးတော့ခွင့်ပြုချက်ကိုတောင်းတာပဲဖြစ်ပါတယ်ခွင့်ပြုချက်ကိုမေးမြန်းတောင်းဆိုတာပဲဖြစ်ပါတယ် request ရဲ့ permission ရဲ့ကြားကခွာခြားချက်ကိုအားလုံးနားလည်မယ်ထင်ပါတယ်ကိုကတခြားသူစီကနေပြီးတော့အကူအညီတောင်းဆိုမဲ့အခါမှာခင်ကိုသုံးလို့ရတာပဲဖြစ်ပါတယ်ဒါပေမဲ့တခုတည်ထားမှာကခင်ဆိုတာ informal situation ဖြစ်တာဖြစ်တဲ့သူကကိုတက်ကြီးရဲ့သူတွေကိုတက် senior တွေပြီးတဲ့အခါမှာကိုရဲ့ serious conversation တွေမှာခင်ကိုမသုံးတာပို့ပြီးတော့အဆင်ပြေပါတယ်ဥ
ဥမာအဖြေကိုကတင်ချာတဲ့ပုတ်ကိုတွက်နေတယ်အဖြေမထွက်လာဘူးကိုယ်တငယ်ချင်းကအဖြေထွက်သွားတယ်အဲ့ခါကျတော့ကိုကကိုယ်တငယ်ချင်းကိုမေးမယ် Can you help me နင်ငါ့ကိုကူညီပေးလို့ရမလားနင်ငါ့ကိုကူတွက်ပေးလို့ရမလား Can you help me နောက်တစ်ဥပမာတစ်ခုကကိုယ့်ရဲ့အမကိုယ့်ရဲ့အမေဒါမှမဟုတ်ရင်ကိုယ့်ရဲ့အကိုကဈေးကိုသွားတယ်အဲ့ဒါကျတော့ကိုကသူ့ကိုအင်ဂျီတစ်ထည်လောက်ကိုတွက်ဝယ်ခဲ့စီခြင်းနဲ့အဲ့လိုခါမျိုးကျကျွန်တော်တို့ကပြောမယ် Can you buy me a shirt ဒါမှမဟုတ်ရင်လေ Can you buy a shirt for me နေငါအတွက်အင်ဂျီတစ်ထည်ဝယ်ခဲ့ပေးလို့ရမလားအဲ့လိုနေရာမျိုး request အကူအညီတောင်းခံတဲ့နေရာမျိုးမှာကျွန်တော်တို့ကခင်ကိုသုံးလို့ရပါတယ်နောက်တစ်ခုမှတစ်ခုအနေနဲ့ကျွန်တော်တို့ကခီးသွားတဲ့ခါမှာကျွန်တော်တို့ကကမ်းခြေကိုသွားမဲ့လမ်းကိုမသိတဲ့ခါမှာကျွန်တော်တို့ကအဲ့ဒီဒေသခံတယောက်ကိုမေးမယ် Can you tell me how I can go to the beach Can you tell me how I can go to the beach နင်ကကို beach စီကိုကမ်းခြေစီကိုဘယ်လိုမျိုးသွားလို့ရလဲဆိုတာကိုပြောပြပေးလို့ရမလားအဲ့လိုမျိုးတခြားသူစီကနေပြီးတော့အကူအညီကိုတောင်းခံတဲ့နေရာမှာကျွန်တော်တို့ကခင်ကိုသုံးလို့ရတာပဲဖြစ်ပါတယ်ဒါပေမဲ့လို့ခင်က informal situation ဖြစ်တဲ့တော့ကိုယ့်တငယ်ချင်းနဲ့ကိုယ့်ရဲ့အတိမိတ်ဆွေတွေကိုယ့်ရဲ့မိသားစုဝင်တွေနဲ့စကားပြောတဲ့နေရာမှာပဲသုံးစီချင်ပါတယ်နောက်တစ်ခုအနေနဲ့ offer ကိုကတခြားသူကိုအကူအညီပေးတဲ့ခါမှာခင်ကိုသုံးလို့ရပါတယ်ကိုကဆိုင်ကယ်မောင်းနေနေဖြစ်ဖြစ်ကားမောင်းနေနေဖြစ်ဖြစ်လမ်းမှာကားပြနေတဲ့သူတယောက်ကိုတွေ့မဲ့အခါကျတော့ကိုကသူ့ကိုမေးမယ် How can I help အနေကိုဘာများကူညီပေးရမလဲ How can I help အဲ့လိုခါမျိုးမှာကျွန်တော်တို့ကခင်ကိုသုံးလို့ရပါတယ်နောက်တစ်ခုကျတော့ကိုကလမ်းမှာအိတ်နှလုံးကိုတည့်လိုက်လို့တွေ့မယ်ပေါ့နော်ဒီဘက်မှာလည်းအိတ်တစ်လုံးဒီခါမှာတခြားတစ်ဖက်မှာလည်းအိတ်တစ်လုံးအဲ့တော့ကိုကသူ့ကိုကြည့်တာအိတ်နှလုံးနဲ့တော်တော်လေးကိုဒုက္ခရောက်နေတယ်ပေါ့နော်အဲ့တော့ကိုကသွားပြီးတော့သူ့စီကိုသွားပြီးတော့မေးကြည့်မယ် Can I help you with this အနေကိုဒီအိတ်တွေကိုတည်ပေးရမလားကျွန်တော်တို့အိမ်မှာစကားပြောတဲ့ခါမှာတော့ကျွန်တော်တို့ကပြောလိုက်တယ် Can I help you with this ငါနင့်ကိုဒါနဲ့ပတ်သက်ပြီးတော့ကူညီပေးရမလားဒါပေမဲ့ကျွန်တော်တို့ဒီမှာနားလည်ထားမှာကြတော့ကိုသွားကူညီမဲ့လူအားကြတော့အိတ်နှလုံးကိုကင်ထားတယ်အိတ်နှလုံးနဲ့ပြရခတ်နေတာဖြစ်တဲ့တော့ကျွန်တော်တို့ကအိတ်ကိုကူတည်ပေးရမလားဆိုပြီးတော့အထိပ္ပယ်ကောက်အောင်မှာပဲဖြစ်ပါတယ်နောက်တစ်ခါကျတော့ကိုယ့်တငယ်ချင်းကဘီနာမှာစာထိုင်တွက်နေတယ်အဖြေထွက်မလာဘူးကိုကအဖြေထွက်သွားတယ်အဲ့ကကျရင်ကိုကသူ့ကိုမေးမယ် Can I help you with this ငါနင့်ကိုဒီပု္ပ္ပစာကိုရှင်းပေးရမလားအဲ့လိုပုံစံမျိုးကိုပြောချင်တာဖြစ်ပါတယ်အခါကျတော့ကိုကတခြားသူကိုအကူအညီပေးတဲ့ခါမှာကျွန်တော်တို့ကခင်ကိုသုံးလို့ရတာပဲဖြစ်ပါတယ် Okay guys you made it this is the last one ဆိုတော့နောက်ဆုံးတစ်ခုအနေနဲ့ခင်ကိုဘယ်လိုနေရာမျိုးမှာသုံးလို့ရလဲဆိုရင် suggestion အကြံဉာဏ်ပေးတဲ့ခါမှာကျွန်တော်တို့ကခင်ကိုသုံးလို့ရတာပဲဖြစ်ပါတယ်ဥပမာအနေနဲ့ကိုယ့်တကယ်ချင်းကအသက်ကွဲနေတယ်ဒါမှမဟုတ်ရင်ကိုကအသက်ကွဲနေလို့ကိုယ့်တကယ်ချင်းစီကနေပြီးတော့အကြံဉာဏ်တောင်းချင်တာဖြစ်ဖြစ်ကိုယ့်တကယ်ချင်းကိုကအကြံဉာဏ်ပေးချင်တာပဲဖြစ်ဖြစ်ကိုယ့်ရဲ့ပိတ်ရမှာဘယ်နေရာကိုသွားလို့သွားမှမသိလို့တခြားသူစီကအကြံဉာဏ်တောင်းချင်တာပဲဖြစ်ဖြစ်တခြားသူကိုကအကြံဉာဏ်ပေးချင်တာပဲဖြစ်ဖြစ်အကြံဉာဏ်ပေးတဲ့နေရာမျိုးမှာခင်ကိုသုံးလို့ရတာပဲဖြစ်ပါတယ်ဥပမာအဖြစ်ကိုယ့်တကယ်ချင်းကအသက်ကွဲနေတယ်သူကကိုလာပြီးတော့ပြောမယ် I just broke up with my boyfriend I don't know how to do this ငါရဲ့ကောင်လေးနဲ့အခုပဲလမ်းခွဲလိုက်တယ်ငါဘာလုပ်ရမလဲမသိတော့ဘူးအဲ့ဒါကျတော့ကိုကသူ့ကိုအကြံဉာဏ်ပေးမယ် You can travel alone and enjoy yourself You can travel alone and enjoy yourself နေခီးတယောက်တည်းသွားပြီးတော့ကို enjoy လုပ်ရတယ်ပေါ့နော်ကိုတယောက်တည်းနေပြီးတော့အေးစစ်စစ်လေးကိုသိအောင်လုပ်မယ်ကိုဘာဖြစ်ချင်လဲဆိုတော့ကိုသိအောင်လုပ်မယ်ကို enjoy လုပ်လို့ရတယ်ဆိုပြီးတော့ကိုကတခြားသူကိုအကြံဉာဏ်ပေးလို့ရတာပဲဖြစ်ပါတယ်နောက်တစ်ခုအနေနဲ့ What should I do on my day off What should I do on my day off ငါရဲ့နာရက်မှာငါဘာလုပ်ရမလဲဘာလုပ်တင်လဲကိုတကယ်ကြီးကကိုမေးတဲ့အခါကျတော့ကိုကသူ့ပြောမယ် We can go watch a movie together We can go watch a movie together ငါတို့ရုပ်ရှင်တူတူကြည့်လို့ရတယ်အဲ့ဒါတော့ကိုတကယ်ကြီးကိုအကြံဉာဏ်ပေးလိုက်တာပဲဖြစ်ပါတယ်ဒါမှမဟုတ်ရှင်လဲ We can go for a walk in the evening We can go for a walk in the evening ငါတို့ညနေဘက်ကျရင်လမ်းလျှောက်ထွက်လို့ရတယ်အဲ့လိုမျိုးကိုကတခြားသူကိုအကြံဉာဏ်ပေးတဲ့ခါမှာကျွန်တော်တို့က suggestion လုပ်ပေးတဲ့ခါမှာခင်ကိုသုံးလို့ရတာပဲဖြစ်ပါတယ် Okay guys, that's it for today. I hope you guys enjoyed this video and this video can help you guys get more vocabularies, sentences, or like get to know how to use can in our daily conversations. အားလုံးမင်္ဂလာပါဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲအားလုံးလည်းဒီဗီဒီယိုလေးကိုစနေတက်မယ်လို့မျှော်လင့်ပါတယ်မွန်လည်းနောက်ထပ် English sharing ကိုဆက်ပြီးလုပ်သွားပေးမှာဖြစ်တဲ့အတွက် English sharing ကိုလုပ်ပြီးနေတဲ့မွန်ရဲ့အားမရမှု YouTube channel လေးကို like and subscribe လုပ်သွားပေးဖို့အတွက်လည်းအားလုံးကိုတောင်းဆိုချင်ပါတယ်နောက်တဲ့ဗီဒီယိုမှာပြန်ပြီးတော့ဆုံချင်ပါတယ်အားလုံးလည်းကိုယ့်ကို queue ဆိုင်ကြပါ Bye bye guys